ရက်ဖေးတင်တဲ့ AR United အသင်းတို့ရဲ့ပွဲစဉ်ကိုစတင်ပြီးတော့ရှင်ပြိုင်ကစားခဲ့ပြီပဲဖြစ်ပါတယ်ကျန်နိုင်လင်းကွင်းလမှာအပေးယူလောက်ထားတယ်ခင်ဗျာအောင်နိုင်ဝင်းဝန်ဆောင်ရှိုးပေးလာခင်ဗျာရာသာအောင်ဒွင်းအောင်ပြန်ချထားပေးတယ်ရဲပြည့်တုံးကိုရှိုးမနဲ့ပေးထားတယ်ခင်ဗျာရာသာအောင်နီကပ်ပေးထားတယ်ခင်ဗျာကိုရှိုးမနဲ့ပေးထားပြီခေါင်းတိုက်တယ်ခေါင်းတက်ချက်ကတော့များတယ်ခင်ဗျာတယောက်ကြော်ထားသေးတယ်ခင်ဗျာမမောင်ဆိုးစီပဲပြန်ပြီးတော့ဘောလုံးချထားပေးတယ်ဂျိုကွီလိုင်းကိုရှိဦးမတင်ပေးထားတယ်ကိုတမအောင်ကိုလက်တန်တူအောင်ကြောက်လှည့်ယူထားသေးခင်ဗျာအေရီနဲ့တင်ကွင်းလဲနေပြီးတော့တင်ဝင်းအောင်ရှိကိုကန်နေထားတယ်ခင်ဗျာသူပြန်ပေးထားတယ် GFA အတင်းကအချိန်ပြီးရှင်းထုတ်ထားနေခဲ့တာပဲဖြစ်ပါတယ်ယောက်ုစီကြော်လာခဲ့မြတ်ယောက်ုစီပဲအီမန်ဂျေရိုပြန်ပေးထားတယ်ဂျိုကူလာပေးထားတယ်ကိုရှိကိုမတင်ထားတယ်ခင်ဗျာယာရီနဲ့တင်ခေါင်းနဲ့ရှင်းတော့တာခင်ဗျာတင်ဝင်းအောင်ရှို့ပေးထားတယ်ရာဇာအောင်ဂျိုကူလိုင်းကွင်းလေးကိုပြန်ဖြန့်ထားတယ်ဘုဒ္ဓရောယာရီနဲ့တင်ကဘောလုံးပြန်ရလာခင်ဗျာအောင်နိုင်ဝင်းရှို့ပေးထားတယ်ရန်ကျော်ထွေးကန်နေကိုသမားပေါ်ထုတ်ထားတယ်ခင်ဗျာနောက်တစ်ချိန်ကန်နေတင်ဝင်းအောင်ကြိုးလာခင်ဗျာယခုစီပဲရှုပ်ပေးထားတယ်မောင်ဆိုးတင်ဝင်းအောင်ရှုပ်မပေးထားတယ်ရာသာအောင်ဘောလုံးရလာခဲ့ခင်ဗျာရာသာအောင်ပဲဝေကန်နေကန်နေဂိုးတယ်ခင်ဗျာရာသာအောင်ရရှိလာတဲ့အခွင့်အရေးကိုပန်ရီအေရီယာထဲနေပြီးတော့ပဲဂျင်းနဲ့ကန်သွင်းပြီးတော့ဒီနေ့ပွဲစဉ်မှာ AR United အသင်းအတွက်အဖွင့်ကိုရယူပေးခဲ့တာပဲဖြစ်ပါတယ်။ဒါကြောင့်မလို့တကိုးကိုမရှိဆိုတဲ့ရလနဲ့ AR အသင်းဟာ AR United အသင်းဟာဥဆောင်နိုင်ခဲ့ပြီလေဖြစ်တယ်ခင်ဗျာ။ကိုတော့ GFA အသင်းရှိုးဝင်းထွန်းရှိုးပေးတာခင်ဗျာ။ Emmanuel ရှိုးပြန်ချထားပေးတယ်။ GFA အသင်းရလာခဲ့ပြီခင်ဗျာ။အသင်းကခုနတိုက်စစ်စီမှုကတော့ရှိုးကန်နေထားတယ်။ကိုတော့မှီတယ်ခင်ဗျာ။ကိုတော့ AR United အသင်းရလာခဲ့ခင်ဗျာကန်နေဂိုးတယ်ခင်ဗျာ AR United အသင်းအတွက်ဒုတိယမြောက်ဦးဆောင်ဂိုးကိုတော့ရန်ကျော်ထွေးသွင်းယူပေးခဲ့တာပဲဖြစ်ပါတယ်ရန်ကျော်ထွေးအနေနဲ့ဒီနေ့သွင်းယူခဲ့တဲ့သွင်းဂိုးအပါအဝင်စုစုပေါင်းသွင်းဂိုး၅ဂိုးရှိခဲ့ပြီလည်းဖြစ်ပါတယ်ကိုတော့ယောကူစီဝရှိကန်နေပေးတယ်ဂျွန်ကွီလိုင်းကိုရှိကန်နေထားတယ်ခေါင်းတိုက်တယ်ဂိုးတယ်ခင်ဗျာเจฟเฟ่ตินရရှိခဲ့တဲ့ခြေပါကိုကတော့ဒေါန်ကန်ပေါ်မှာတဆင့်တန်းတူအောင်ခေါင်းတိုက်သွင်းယူပြီးတော့เจฟเฟ่ตินအတွက်ခြေပါကိုတကူပြန်လည်ရယူပေးခဲ့တာပဲဖြစ်ပါတယ်တန်းတူအောင်အနေနဲ့ခုနှစ်ဘောလုံးရာသီမှာစုစုပေါင်းသွင်းကို3ကိုရှိခဲ့ပြီလည်းဖြစ်တယ်ခင်ဗျာရေပြေစုံရာတောင်ရေပြေစုံစီပြန်ချထားပြီခင်ဗျာကိုရှုကန်နေပေးထားတယ်ခေါင်းတိုက်တယ်ဂိုးတယ်ခင်ဗျာရယူနေတဲ့အတင်းအတွက်တတိယမြောက်ကိုတော့ရန်ကျော်ထွေးကပဲသွင်းယူပေးခဲ့တာဖြစ်ပါတယ်။ဒါကြောင့်မလို့ရန်ကျော်ထွေးအနေနဲ့လက်ရှိအချိန်မှာသွင်းကို6ဂိုးအထိရှိခဲ့ပြီးတော့သွင်းကိုအများဆုံးကစားသမားဖြစ်ရည်တည်နိုင်ခဲ့ပြီဖြစ်ပါတယ်။ကိုတော့တန်းတူအောင်ရလာခဲ့ပြီ။တန်းတူအောင်ပဲ။ဝိကဉ္ဇနဲ့ကန်နေကိုတို့မှမိတယ်ခင်ဗျာ။ကိုရှိကိုကန်နေထားတယ်။ခေါင်းတိုက်တယ်။ကိုတို့တင်ဝင်းအောင်ရှို့ပေးတာခင်ဗျာ။ရာသာအောင်တော့ရှောက်ဆွဲယူလိုက်ခင်ဗျာ။နောက်ကိုပြန်ချလာပြီးတဲ့ပိတ်တယ်။ဂိုးတယ်ခင်ဗျာ။ကိုတော့တင်ဝင်းအောင်ရှုပ်ပေးတာခင်ဗျာရာသာအောင်တော့ရှောက်ဆွဲယူလိုက်ခင်ဗျာတော့ပြန်ချထားပေးတယ်ပိတ်တယ်ဂိုးတယ်ခင်ဗျာရန်ကျော်ထွေးဒီနေ့ပွဲစဉ်အတွက် hat-trick ကိုသွင်းယူနိုင်ခဲ့တာပဲဖြစ်ပါတယ်ရန်ကျော်ထွေးအနေနဲ့ကတော့ယခုနေ့ဘောလုံးရာသီမှာ AR United အသင်းအတွက် hat-trick 2ချိန်သွင်းယူနိုင်ခဲ့ပြီလည်းဖြစ်တယ်ခင်ဗျာကိုတော့တင်ဝင်းအောင်ရှုပ်ပေးဖို့ကြိုးစားမှတော့ဘောလုံးကပြန်ပြတ်တယ်ခင်ဗျာတလွင်ဝင်ဘောလုံးရလာခဲ့ပြီခင်ဗျာရှူတင်မိတာလေတန်တူအောင်ပြန်ချတာပေးတယ်အီမန်နျူရယ်နောက်ကိုပြန်ပေးထားတယ်ခင်ဗျာမမောင်ဆိုးဝေးရနေကန်နေဂိုးတယ်ခင်ဗျာ
Jeffrey တင်တို့ဒုတိယမြောက်ချစ်ပါကိုတော့မမောင်ဆိုးကသွင်းယူပေးခဲ့တာပဲဖြစ်ပါတယ်။